ပြည်ရင်းမှာစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းနှစ်နှစ်ကျော်လာတဲ့ကာလအထိစစ်ကောင်စီကကျန်းမာရေးဝန်ထမ်းတွေကိုတောက်လျှောက်ဆိုသလိုဖိနှိပ်နေပြီးစစ်ရုံစည်းကမ်းတွေကိုပိတ်မထားတိုက်ခိုက်နေတဲ့အပေါ်ကျန်းမာရေးဝန်ထမ်းတွေရဲ့တုံ့တက်ချက်တွေကိုစူးစီးပြောပြပေးပါမယ်ကျမနန်းခမ်းမစစ်အာဏာသိမ်းပြီးတဲ့နောက်ဥရိမဲအာဏာသိမ်းယူခဲ့တဲ့စစ်အုပ်စုကိုဆန့်ကျင်ဖို့အာဏာပီဇန်ရဲ့လှုပ်ရှားမှုစီဒီအမ်မှာကျန်းမာရေးဝန်ထမ်းတွေဟာအစောဆုံးပါဝင်ခဲ့ပြီးစစ်ကောင်စီကလည်းတောက်လျှောက်ဆိုသလိုဖိနှိပ်ဖန်ဆီးတာတွေလုပ်ခဲ့ပါတယ်အာဏာသိမ်းစစ်တပ်ရဲ့အုပ်ချုပ်မှုရန်နီးယားကိုအကြီးအကျယ်အထိနာစီခဲ့တဲ့ CDM လှုပ်ရှားမှုကိုစတင်ခဲ့တဲ့ကျန်းမာရေးဝန်ကြီးဌာနကဝန်ထမ်းတွေကိုစစ်အုပ်စုကအာဏာသိမ်းပြီးနှစ်နှစ်ကျော်ကြာလာတဲ့အထိ CDM ကျန်းမာရေးဝန်ထမ်းတွေကိုနှီးလန်းပေါင်းစုံနဲ့ဖိနှိပ်ဖို့စ조사နေတယ်လို့ CDM အတိုင်းအဝိုင်းကဆိုကြပါတယ်စစ်အုပ်စုက CDM ကျန်းမာရေးဝန်ထမ်းတွေကိုဖမ်းဆီးထောင်ချတာတွေလုပ်ခဲ့တယ်လို့သူတို့ရဲ့စိတ်ကူးတမှုလိုင်စင်တွေအထိပါပိတ်သိမ်းတာတွေလုပ်ခဲ့တယ်လို့ကျန်းမာရေးမိသားစုမန္တလေး Medical Family မန္တလေး MFM ကဒေါက်တာစိုးသူရဇော်ကပြောပါတယ်2021ခုနှစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဒါ CDM လုပ်ထားတဲ့ကျန်းမာရေးဝန်ထမ်းတွေရဲ့ဒါစိတ်ကူးတခွင့်လိုင်စင်တွေကိုပိတ်သိမ်းခဲ့တဲ့ဖြစ်စဉ်တွေလည်းကျွန်တော်တို့အချိန်ချင်းဖြစ်ပေါ်ခဲ့ပြီးဖြစ်ပါတယ်ပထမအဆင့်အနေနဲ့ဒါ CDM လုပ်ထားတဲ့ကျမရေးဝန်ထမ်းတွေကိုဒါအလုပ်ထုတ်ပေးတဲ့ကိစ္စတွေနောက်ပြီးတဲ့အခါမှာရော်ကြီးတောင်းတဲ့ကိစ္စတွေနောက်ပြီးတဲ့အခါမှာဒီထက်တဆင့်ထက်တက်လာတာကတော့ဖြင့်ဒီကျမရေးဝန်ထမ်းတွေရဲ့စိတ်ကူတာခွင့် license တွေကိုပိတ်သိမ်းတဲ့ဖြစ်စဉ်တွေကျွန်တော်တို့အချင်းချင်းဖြစ်ပေါ်ခဲ့ပြီးဖြစ်တယ်အဲ့တော့ဒီလိုအခြေအနေမျိုးတွေကနေပြီးတော့မှတဆင့်ထက်ပိုဆိုးလာတဲ့အနေအထားကတော့ကျမရေးဝန်ထမ်းတဦးတယောက်ချင်းစီတွေကိုဒါဖိနှိပ်ချုပ်ချယ်ုံတင်မကဘဲနဲ့ဒါကျမရေးဝန်ထမ်းတွေအလုပ်လုပ်နေတဲ့ဒါပုဂ္ဂလိကကျမရေးလုပ်ငန်းတွေပုဂ္ဂလိကစေယုံစေပေကန်းတွေကိုပါဒါထပ်ပင်ပြီးတော့မှဒါထပ်ဆင့်ဖိနှိပ်ချိန်ချောက်နှိပ်စက်လာတဲ့အနေအထားတွေဖြစ်ပါတယ်ဒီလိုမျိုးကျမရေးဝန်ထမ်းတွေကိုရောဒါပုဂ္ဂလိကကျမရေးလုပ်ငန်းတွေကိုရောချိတ်ပိတ်တဲ့ကိစ္စတွေလုပ်ငန်းလိုင်စင်သိမ်းတာတွေဒါစေကူတာကွင်းလိုင်စင်သိမ်းတဲ့ဖြစ်စဉ်တွေကျွန်တော်တို့အချင်းချင်းဖြစ်ပေါ်ခဲ့ပြီးဖြစ်ပါတယ်။နောက်ထူးခြားချက်တစ်ခုအနေနဲ့ဒီလိုဖြစ်စဉ်မျိုးတွေကိုအများဆုံးဖြစ်ပွားနေတာကလည်းဒါမန္တလေးခရိုင်အတွင်းမန္တလေးမြို့နယ်အတွင်းမှာအများဆုံးဖြစ်ပျက်ခဲ့တာကိုလည်းကျွန်တော်တို့တွေ့ရှိရပါတယ်ခင်ဗျာ။စစ်အုပ်စုရဲ့ကျမရေးဝန်ထမ်းနေအပေါ်ဖိနှိပ်ခဲ့တဲ့အနည်းဆုံးဖြစ်စဉ်အနေနဲ့မန္တလေးမြို့ကနာမည်ကြီးပုဂ္ဂလိကစေယုံဖြစ်တဲ့ကံကောမြို့တော်နန်းတော်စတဲ့စေယုံတွေရဲ့လုပ်ငန်းလှိုင်စင်တွေကိုစစ်ကောင်စီရဲ့ပုဂ္ဂလိကကျမရေးလုပ်ငန်းဆိုင်ရာအဖွဲ့ကပြီးခဲ့တဲ့ဇန်နဝါရီလကတည်းကပယ်ဖျက်ခဲ့ပြီးဖြစ်ကြောင်းဒီလ15ရက်နေ့နေ့စွဲနဲ့ထုတ်ပြန်ထားပါတယ်စစ်ကောင်စီရဲ့ထုတ်ပြန်ချက်အရအဲ့ဒီစေယုံတွေကိုပိတ်သိမ်းရတာဟာလိုင်စင်စည်းကမ်းချက်ဖြစ်တဲ့ပုဂ္ဂလိကကျန်းမာရေးလုပ်ငန်းဆိုင်ရာဥပဒေပုံမှန်16ကကြီးကိုမလိုက်နာတဲ့အတွေ့အကြုံလို့အကြောင်းပြထားပေမဲ့ဘလို့စည်းကမ်းကိုမလိုက်နာတာလဲဆိုတာကိုတော့တိတိကျကျပြောမထားပါဘူးအဲ့ဒီပုဂ္ဂလိကစေယုံ3ခုကိုအကြမ်းမဖက်အာဏာပိဇံရဲ့လှုပ်ရှားမှုစီဒီအမ်မှာပါဝင်ခဲ့တဲ့ဆရာဝန်တွေအပါအဝင်စီဒီအမ်ကျန်းမာရေးဝန်ထမ်းတွေကိုအလုတ်ခတ်တဲ့အတွက်လုပ်ငန်းလိုင်စင်တွေကိုပိတ်သိမ်းခဲ့တယ်လို့ကျန်းမာရေးအတိုင်းအဝိုင်းကရှုမြင်ကြပါတယ်။ကောင်စီရဲ့သူရဲ့အကြမ်းဖက်တဲ့နှိမ့်လမ်းတွေတည်းတစ်ခုပဲပေါ့နော်။ဒါလူသားတွေကိုစိတ်ကူတာတဲ့လုပ်ငန်းတွေကဘယ်လိုအခြေအနေမှာဖြစ်ဖြစ်ဒါကမတိုက်ခိုက်ရဘူးမထိခိုက်ရဘူးဆိုတာဒါနိုင်ငံတကာဥပဒေမှာလည်းပြဋ္ဌာန်းထားယူတာပေါ့နော်။ဂျနီဗာကွန်ဗင်းရှင်းတို့ကျွန်တော်တို့အဲဒီကမ္ဘာကုလသမဂ္ဂရဲ့လူခွင့်ရေးကမ္ဘာကုလသမဂ္ဂရဲ့လွန်ညွန်ရေးကောင်စီကိုပေါ့နော်။အဲဒီဒီမှာလည်းကျွန်တော်တို့ဆုံးဖြတ်ချက်တွေထားပြီးသားပေါ့ resolution တွေချပြီးသားပဲ။ဒီပေါ်ဒီမှာဒါမလိုက်နာပဲနဲ့အဲသူတို့ကဟိုဒီဖိနှိပ်တဲ့သဘောပေါ့နော်ဒီအကုံလုံးကိုဟိုသူတို့နဲ့မပူးပေါင်းတဲ့လူတွေကိုဒါဖိနှိပ်တယ်ဘယ်လောက်ပဲဟိုဟာဖြစ်တဲ့ဒီလုပ်ငန်းရှင်ပဲဖြစ်ပါစေအာမခံချက်မရှိဘူးဆိုတာကိုဒါပြတာနေပါခင်ဗျာဟုတ်အဲအဓိကတော့ဒီအဓိကသူတို့ရဲ့ရည်ရွယ်ချက်ကတော့အဲ့ဒါပါပဲစီဒီအမ်ဆရာဝန်တွေကိုလှုပ်ပေးထားလို့ပေါ့နော်လှုပ်ပေးထားလို့အဲသူတို့ဒါတွေကိုဒီထုတ်ကူစေယုံတွေကိုပိတ်သိမ်းတယ်လို့ကျွန်တော်နားလဲတယ်အပြင်တော့သူတချို့စေယုံတွေကတော့ဒီဆောင်းတော့ကျွန်တော်တို့ရဲ့ဒဏ်ရာရတဲ့ပြည်သူတွေပေါ့နော်ဒီစစ်ကောင်စီကြောင့်လက်ချက်ကြောင့်မလို့ဒဏ်ရာရတဲ့ပြည်သူတွေရဲဘော်တွေကိုအကူအစားပေးတာမျိုးတွေကြောင့်လည်းဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့အဓိကကတော့ဆောင်းတော့စီဒီအမ်ဆရာဝန်တွေကိုလှုပ်ခတ်ထားလို့ပေါ့နော်အဓိကသူတို့ကဒီသူတို့နဲ့မပူပေါင်းတဲ့စီဒီအမ်တွေဆိုရင်သူတို့ကအဲသူတို့ဘဝပြောင်းအောင်ဒီဟိုဟာဖြစ်အောင်ပေါ့နော်လောက်အလောက်ကိုင်းခွင့်လန်းနေမရအောင်ဒီကလိုက်ပြီးတော့ဖြက်စီဖြက်လို့ဖြက်စီလုပ်နေတာပေါ့နော်အမှန်တော့ဟိုဟာပေါ့ဗျာရုံမာတာပေါ့ဗျာဟုတ်ဟုတ်ပြီးခဲ့တဲ့ဇန်နဝါရီလထဲမှာလဲမုံရွာမြို့ပေါ်ကရွှေတော်ဝင်ပုဂ္ဂလိကစေယုံနဲ့ပရာဟိတာစီခန်းတွေကိုစစ်ကောင်စီတပ်သားတွေကဝင်ရောက်စီးနှင်းခဲ့ပြီးကျမရဲဝန်ထမ်းတွေကိုဖမ်းဆီးခဲ့ပါသေးတယ်ပြီးခဲ့တဲ့ဧပြီလထဲမှာလဲမြိုင်မကြီးကန်ကစေယုံကိုစစ်ကောင်စီကဝင်စီးပြီးစေဝင်နဲ့အပါအဝင်လူရချီဖမ်းဆီးခံခဲ့ရပြီးတော့တချို့ပြန်လွတ်ပေမဲ့ကျမရဲဝန်ထမ်းအများစုကိုတော့စစ်ကောင်စီကဆက်လက်ဖမ်းဆီးထားဆဲဖြစ်ပါတယ်
ဒီချိန်တွေအပြင်စေယုံစေခန်းတွေကိုဘုံကျဲတိုက်ခိုက်ကြတွေလဲစကိုင်းမကွေးတီတာတွေနဲ့တိုင်းရင်းသားတီတာတွေမှာစကောင်စီကဆက်လက်ကျွလွန်နေတာတွေဆက်လုံနေသလိုကျမရဲ့ဝန်ထမ်းတချို့ဟာလဲဖမ်းဆီးတပ်ဖြတ်ခံခဲ့ရတာတွေဖြစ်ခဲ့ပါတယ်။ ဒါဆီယောင်းတယောက်ကဒါဘသူ့ကိုကုလို့ဘယ်ဝါကိုကုပြီလို့ဆိုတဲ့ကိစ္စရမျိုးနဲ့တရားစွဲတဲ့နှစ်ရှည်ထောင်တန်းနေချမှတ်တယ်မတရားတဲ့ပုံမှန်တွေတက်ပြီးတော့မှဖမ်းဆီးအရေးယူတာဆိုတာကဒါကျွန်တော်တို့မြန်မာနိုင်ငံမှာပဲရှိတယ်လို့တောင်ကျွန်တော်တို့ပြောလို့ရပါတယ်။နောက်ထပ်ဒီစကားစရဲ့ရန်ညှိုးထားမှုကိုကျွန်တော်တို့ဗေနီယာမှာထပ်ပြီးတည်တာလဲဆိုတဲ့အခါမှာအခုလိုမျိုးဖမ်းဆီးခ
beda, teruk beda, lunyeng cina gua ni mah, cama iwan ni, aku cinti, tiaw mah, mah badi bau. Seana tinggi dan nampai nenek adun cama iwan yang kuya jauh panzi kengaya bi, seyang sekian bang dia caw sejauh atipya si kengaya lelu, amuda nyonya asuya anuji cama iwan di tanaga topian tabare. ဒီရွေးမှာစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းအစမ်းမဖက်အာဏာပြည်ဆိုင်ရေးလှုပ်ရှားမှုစီဒီအမ်မှာပါဝင်ခဲ့တဲ့ဈာမယေဝန်ထမ်းပေါင်း၄000ကျော်အထိရှိတယ်လို့စီဒီအမ်မက်ဒီကယ်နက်ဝေါ်ရဲ့စာရင်းတွေမှာဖော်ပြထားပါတယ်။ DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook Page နဲ့ YouTube Channel တွေမှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါရှင်။